ဒါငယ်ငယ်မအလုံးမင်္ဂလာပါဂျီမူဗီကနေတဖန်ပြန်လေးကြိုဆိုလိုက်ပါရစေ။ဒီနေ့တင်ဆက်ပေးသွားမယ့်ဇာတ်ကားလေးကတော့ Rap Break the Internet ဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်။ဇာတ်လမ်းရဲ့အစမှာတော့ကျွန်တော်ရဲ့အဓိကဇာတ်ကောင်တွေဖြစ်ကြတဲ့ Raf နဲ့ Glitch တို့ကဂိမ်းရဲ့ပင်မနေရာမှာနှစ်ယောက်သားဇာတ်ထင်ပြောနေကြရင်းနဲ့ဇာတ်လမ်းလေးကစတင်ထားပါဗါတယ်။သူတို့နှစ်ဦးဟာအခင်းအကျင်းတငယ်ချင်းတွေဖြစ်တာကြောင့်မဟုတ်လို့ဂိမ်းတွေပိတ်တဲ့ညမှာဆိုလို့ရှိရင်နှစ်ယောက်သားအတူတွဲဆောင်ပြီးတော့နေရာတွေကိုရှောက်သွားလေးရှိကြပါတယ်။သူတို့ညရောက်ဟာသူတို့ချိန်နေတတ်တဲ့ဂိမ်းကိုဆော့နေခဲ့ကြပြီးတော့ဂိမ်းက Virus ဝင်နေတာကြောင့်မဟုတ်လို့အဆင်ပြေမနေခဲ့ပါဘူး။ ဒီလိုနဲ့ပဲညာဘက် team မှာတခြားဂိမ်းတွေကိုတွားဆော့ကြပြီးတော့နေကင်းဘက်မှာတော့ဂိမ်းဆက်ောက်နေတိုင်းနေရပါတယ်။မနေ့မိုးလင်းလာတဲ့အခါမှာတော့ဂိမ်းဆိုင်ပန်ရှင်ဟာဂိမ်းတွေရေးပေးမနေရကိုပလက်တစ်ခုလာထုတ်ခဲ့ပါတယ်။ Raf အပါအဝင်တခြားဂိမ်းဆက်ောက်နေကလည်းဂိမ်းသစ်ရောက်ရှိလာတဲ့ထင်နေကြပြီးတော့ပြောင်းရှင်နေခဲ့ကြတာတကယ်တမ်းမှာတော့ဂိမ်းသစ်မဟုတ်ခဲနဲ့ Wi-Fi ဂျိုးပဲဖြစ်နေခဲ့ပါတယ်။ Raf ကလည်း Wi-Fi ဆိုတဲ့ဂိမ်းကိုမကြောက်ဘူးပါဘူးလို့ပြောနေတော့မှာပဲ။ Sonic ကဝင်ပြီးတော့ရှင်းပြခဲ့ပါတယ်။ Wi-Fi ဆိုတာကလည်းအင်တာနက်ပဲဖြစ်ပြီးတော့အင်တာနက်ထဲမှလူတွေကပျော်ပါလို့ရပြီတော့ game နေဇေဝဲဇာရီနဲ့တခြားပြော့ဇာရီအများကြီးရှိတဲ့နေရာတစ်ခုပါဆိုပြီးတော့ရှင်းပြပေးခဲ့ပါဗျ။အဲ့ဒီချဲလုံချုံရေးကရောက်ရှိလာပြီတော့ Wi-Fi က game မဟုတ်ပဲနေ။အနေရရှိတဲ့အရာဖြစ်တာကြောင့်မလို့ဘယ်သူမှသွားလို့မရအောင်ပြောတာ။ကန့်သက်နေမြေအဖြစ်တားမြစ်လိုက်ပါတယ်။အရင်ကမှာတော့ glitch ကလည်း raf ကိုနှုတ်ဆက်လိုက်ပြီတော့သူ့ရဲ့ game ရှင်းရာကိုပြန်တော့ခဲ့ပါတော့တယ်။ raf ကလည်း glitch အတွက်လမ်းကြောင်းအသစ်လှုပ်ပေးဖို့အတွက်အနောက်ကနေပြီတော့มาလိုက်သွားပါတော့တယ်။ game ကစားတဲ့သူတွေဟာလည်း sugar rest ကိုရောက်ရှိလာပြီတော့ ဒါကြောင့် Royale ရဲ့အကြီးကဲဇက်ကောင် glitch ကိုရွေးချယ်အသုံးပြုပြီးတော့ကစားခဲ့ပါဗျာ။ glitch ကလည်းကျွမ်းကျင်စွာမောင်းနှင်နိုင်ခဲ့ပြီးတော့အသာစီးရနေခဲ့ပါဗျာ။ Rav ကလည်း glitch နဲ့လမ်းကြောင်းအသစ်တစ်ခုဖောက်ထားခဲ့ပါဗျာ။ glitch ကလည်းလမ်းကြောင်းအသစ်ပေါ်ကိုမောင်းနှင်သွားခဲ့ပြီးတော့ဂိမ်းကစားသူရဲ့ထိန်းချုပ်မှုကနေပြီးတော့မှလွတ်ထွက်သွားခဲ့ပါဗျာ။ဂိမ်းကစားသူကလည်းသူ့ရှုံးမှကြောက်တာကြောင့်မလို့လက်ကင်ကိုအတင်းကျပ်လှည့်နေခဲ့ကဂိမ်းထဲက glitch နဲ့ဆန့်ကျင်ဘက်ဖြစ်နေခဲ့ပါဗျာ။အဲဒါကြောင့်မလို့ဂိမ်းဆော့တဲ့လက်ကင်ကလည်းပြုတ်ထွက်သွားခဲ့ပါဗျာ။ ဂိမ်းကကလစ်ကတော့လမ်းချထသွားခဲ <Okay. S 1> ့ပြီးတော့ရက်ဖလုပေးထားတဲ့လမ်းကြောင်းကိုတိုက်နေတက်နေခဲ့ပါဗျ။ထို့အချိန်မှာပဲတခြားပြက်ဝဲဝင်တွေကဂလစ်ကိုခေါ်ပြီးတော့သုံတစ်ခုကိုဟိုကြည့်ခိုင်းခဲ့ပါဗျ။ထို့ရွာကတော့ဂလစ်ရဲ့လက်ကင်ပြုတ်ထွက်သွားတဲ့အကြောင်းပဲဖြစ်ပါတယ်။ဂိမ်းကစားသူကလည်းစိုက်ပိုင်ရှင်ကိုဖြစ်ကြောင်းတွေပြပြလိုက်ပြီးတော့စိုက်ရှင်ကလည်းပြတ်တက်လို့ရပါတယ်ဆိုပြီးတော့ပြောကပြန်တက်လိုက်ပါတယ်။ဒါပေမဲ့လည်းတက်မရဖြစ်နေကလက်ကင်ငါထပ်မှချိုးသွားခဲ့ပါတော့တယ်။စိုက်ရှင်ကလည်းအသိ့မှာဖို့တော့အချိန်ရသွားပြီးတော့ဂိမ်းကစားသူဂလစ်တွေကလည်း eBay မှာတခုပဲကျန်တော့တဲ့အကြောင်းကိုရှင်းပြလိုက်ပါတယ်။ সাইচেন ကလည်းဇေယျရင်းကိုကြီးလိုက်ပြီးတော့သူ့ရဲ့ဝန်ွေွေထပို့ပြီးတော့ညားနေတာကြောင့်မလို့မတက်နိုင်မဖြစ်ကတောက်ကြနေမှာအဟောင်းသမားကိုခေါ်ပြီးတော့ sugar <ans> red ကိုရောင်းတော့မယ်ဆိုပြီးတော့ပြောလိုက်ပါတယ်။အဲဒီနောက်မှာတော့ సై မှန်ရှင်က sugar red ရဲ့ blush ကိုဖျောက်ဖို့အတွက်လုပ်နေတာကြောင့်မလို့ဂိန်းကသူတွေကလည်းထွက်ပြေးကြရပါတော့တယ်။ဂိန်းကသူတွေကလည်းထွက်ပြေးလာနိုင်ခဲ့ပြီးတော့ blush ကိုဖျောက်လိုက်တဲ့အကြောင်းမလို့အားလုံးကလည်းအင်ဂျီယာမဲတွေဖြစ်ကုန်ကြပါတော့တယ်။ Glitch ကလည်းသူ့ရဲ့ gain ကိုချိန်နေခဲ့ပြီးတော့ one <ate> နဲ့နေခဲ့က Raf ကတော့ Glitch နဲ့နေရာတစ်ခုကိုပြင်ပေးနေခဲ့ပါတယ်။ ကိလေစားကလေးတော့ဒီဂိမ်းကိုပြတ်ပြီးတော့ဖြည့်ဆည်းမိတယ်လို့ထင်နေကြကြမို့လို့ဝိုင်းနေနေပြီးတော့ထွက်သွားခဲ့ပါတော့တယ်တခြားဆက်ကောင်းတွေကလည်းနေစီယာနေရရှာနေကြပြီးတော့တခြားသူတွေကလည်းသူတို့တက်နေတယ်တော့သူတို့စီမှာနေခွင့်ပြုတ်ခဲ့ပါတယ်နောက်ဆုံးမှာတော့ကာမောက်ပြိုင်နေကလေးမာလေး65ရောက်ကိုပဲဂျန်နေတော့ပါတယ်ဒါပေမဲ့ကာမောက်ပြိုင်နေကလေးမာလေးတွေကိုဘယ်သူမှမခေါ်ကြင်တာကြမို့လို့ဖီလင်းနဲ့ဂျယ်မန်ဒီကပဲကလေးမာလေး65ရောက်လုံးကိုခေါ်ယူကငွေစားလိုက်ပါတယ်လုံဂျိုကြီးကလည်းဖီလစ်ကိုခေါ်ပြီးတော့ကလေး65ရောက်ဆိုတာကိုမလွဲကူတဲ့ကိစ္စဖြစ်ကြောင်းကိုပြောနေပေးမိတယ် फिलिक တို့ကရုပ်ပြချက်ကိုမပြင်ခဲ့ပါဘူးဒါပေမဲ့လည်း match game မှာသူရဲ့ရုပ်ပြချက်ကမရတယ်ဆိုတော့တည်လိုက်ရပါတော့တယ်တဖက်က raf ကတော့စာတောက်ဆိုင်တစ်ခုမှာထိုင်နေပြီးတော့ glitch အလာကိုထိုက်ဆောက်နေခဲ့ပါတယ်ထုတ်ချိန်မှာပဲ philic ကရောက်ရှိလာပြီးတော့ clear တွေကြောင်းစိတ်ညစ်တာတောင်မို့လို့ b အရလာတောက်ခဲ့ပါတယ်ထုတ်ချိန်မှာပဲ philic ကညီတွားနေတော့မှာပဲ ebe ဆိုတဲ့အတန်ကိုဂျာရတာတောင်မို့လို့ raf ကလည်းအချိန်ရတော့ပြီးတော့ ebe ကနေပြီးတော့มาလက်ကင်အစ်တစ်ခုကိုပြန်ယူလာရမှဖြစ်ကြောင်ပြပြလိုက်ပါတယ် philic ကလည်းသဘောတူလိုက်ကလိုအပ်ရင်သူပါကုညီပေးမယ်ဆိုပြီးပြောလိုက်က Raf ကလည်းထွက်သွားခဲ့ပါဗျ။ Raf ကလည်း glitch စီကိုတွားခဲ့လိုက်ပြီးတော့ internet ထဲကနေပြီတော့ပါလက်ကင်ကိုတွားယူရမယ်ဆိုပြီးတော့ပြောလိုက်တဲ့အခါမှာတော့ glitch ကလည်းပြောသွားခဲ့ပြီးတော့ထွက်လာခဲ့ပါဗျ။မြေသားဟာအဆောင်ကိုအိုင်ယွန်လွှဲလိုက်ပြီးတော့ internet ထဲကိုဝင်သွားခဲ့ပါဗျ။ Raf နဲ့ glitch ဟာလည်း wire joiner နဲ့တဆင့် wifi set ထဲကိုရောက်ရှိသွားခဲ့ပါဗျ။ဒါပေမဲ့လည်းတို့တို့ထင်ထားသလိုမျိုးပြောစရာတွေပြည့်မနေခဲ့ပါဘူး။တဖက်က sanction ကလည်း wifi set ကိုစတင်ဖွင့်လိုက်ပြီးတော့ wifi set ကလည်းစတင်ဖွင့်လာခဲ့ပါဗျ။ ဘာဖိုက်ဇာတဲမှာဆိုင်ရှေရဲ့ဇက်ကောင်ကပေါ်လာခဲ့ပြီးတော့အင်တာနက်ကွန်ရရဲ့အထက်ကိုဝင်တော့ခဲ့က glitch နဲ့ ref ကလည်းအနောက်ကနေလိုက်ပြီးတော့တွားခဲ့ကြပါဗျ။ဒီလိုနဲ့ပဲနောက်သားဟိုင်အင်တာနက်ကွန်ရရဲ့တဲကိုရောက်ရှိသွားခဲ့ကြပါတော့လေ။အောက်ကိုရောက်သွားတဲ့အခါမှာတော့နောက်သားဟိုင်အန်အုံးနေခဲ့ကြပြီးတော့လက်ကိုက်ငိုဝဲယူဖို့အတွက် e-bike ဆိုတဲ့နေရာကိုရှာကြရပါတော့တယ်။တနည်းအားမှာသိချင်းတဲ့နေရာတွေကိုမေးတဲ့ Mr. Nomos 씨ကိုရောက်သွားခဲ့ကြက glitch ကလက်ကိုက်ငိုရှာလိုက်တဲ့အခါမှာတော့တခုပဲကြံရတဲ့လက်ကိုက်ငိုတွေးသွားပြီးတော့ e-bike ရှိရာကိုတွေ့ကြရပါတော့တယ်။ အရင်ကတော့ Raptor ကလည်း eBay ရှိတဲ့နေရာဆီကိုရောက်ရှိသွားပါတော့တယ်။သူတို့ကမှတော့ဂိမ်းကစားရင်းနဲ့ချမ်းသာမဲ့ဂျုံညာတွေကဝင်လာခဲ့က Graph ကလည်းစိတ်ဝင်စားနေခဲ့ပါဗါတယ်။ဒါပြင်မဲ့လည်း Glitch ကလာခေါ်ခဲ့ကနှစ်ယောက်သား eBay ရဲ့အထဲကိုဝင်သွားခဲ့ကြပါတော့တယ်။အထဲမှာတော့ပစ္စည်းတွေကိုရောင်းချနေပြီးတော့ပတ်စံအများဆုံးပေးနိုင်တဲ့သူကိုရောင်းချပေးနေခဲ့ပါဗါတယ်။ Graph ကလည်းထိုကဲ့သို့ပတ်စံပေးရတာကိုဂိမ်းတစ်ခုကစားတယ်လို့ထင်နေခဲ့ပြီးတော့အကြီးဆုံးကဏ္ဍကိုပြောနိုင်လို့ရှင်ပစ္စည်းကိုအပိုင်ရမယ်ဆိုပြီးတော့ထင်နေခဲ့ပါဗါတယ်။တနည်းကမှတော့လက်ကင်လေးကိုတွေးသွားခဲ့ပြီးတော့အခြားသူတယောက်ကပါဝင်နေခဲ့က ဒေါ်လာ250လောက်ရှိတဲ့လက်ကင်ကို Raptor ကအနိုင်ယူနေတာအเจ้าမို့လို့ဘတ်စက်တက်ရှိတဲ့နံပါတ်တွေကိုအကုန်လုံးအတူတူအော်ကြရင်းနေဒေါ်လာ2,800ကျော်တိရောက်ရှိသွားကလက်ကင်လေးကိုပေးဝဲခဲ့ပါတယ်။ဒီလိုနဲ့ပဲလက်ကင်ကိုရထားခဲ့ပြီးတော့ငွေရှင်းတဲ့ကောင်တာဆီကိုသွားခဲ့ကြတာကငွေရှင်းတဲ့ကောင်တာကလည်းဘိုရခုနိကိုအရောက်ပို့ပေးမယ်လို့ပြောရင်းနဲ့ပဲငွေရှင်းဖို့အတွက် credit card ကိုတောင်းလိုက်ပါတယ်။ Raptor မှာ credit card machine တာအเจ้าမို့လို့ပတ်ဆိုင်အေးမင်းနေခဲ့လို့ပါဆိုပြီးတော့ပြန်ပြောက ငွေရှင်ရဲ့နေရာကလည်းနောက်ထပ်24နိုင်ရည်အတွင်းငွေပေးချေမှုမပြုတ်နိုင်လို့ရှိရင်လေးလံရှု न न ံးပြီးတော့ဒီပစ္စည်းကိုမရရှိနိုင်တော့ဘူးဆိုပြီးတော့ပြန်လဲပြောလိုက်ပါတယ်။ Brave နဲ့ Glitch ကလည်းတကယ်ပတ်ဆန်အစ်လိုတာကြောင့်မလို့ဘလို့ရှာရမှမသိဖြစ်က Brave ကစိတ်တုန်နေခဲ့ပြီးတော့ Glitch ကတော့ဝမ်းနဲ့နေခဲ့ပါတယ်။ဒီလိုနဲ့ပဲပတ်ဆန်ရှာဖို့ညီလံကိုစဉ်းစားနေခဲ့က EIBC ကိုလာတဲ့လမ်းမှာဂိမ်းကစားရင်ပတ်ဆန်ရမယ်ဆိုတဲ့အကြောင်းအရာတစ်ခုကိုသတိရလိုက်ပြီးတော့ဂျော်ညာတဲ့သူကိုလိုက်ရှာခဲ့ကြပါတယ်။ Brave တို့ကလည်းဂျော်ညာတဲ့သူနဲ့တွေ့သွားပြီးတော့သူ့ရဲ့အကြောင်းကိုပြောပြလိုက်တဲ့အခါမှာတော့ ကျော်ည sure ာတဲ့သူဟာလေသူ့ရဲ့ website ထဲကိုခေါ်သွားပေးခဲ့ပါဗျာလမ်းမှလည်းကျော်ညာတဲ့သူဟာသူ့ရဲ့နာမည်ဟာ JB ဆိုပြီးတော့ message ကသူ့လုံးလုံးနေတဲ့နေရာကိုခေါ်သွားပေးခဲ့ပါ Draft 2ကိုတခြားဂိမ်းနေတယ်ကပစ္စည်းတွေကို list ဆက်ခိုင်းပြီးတော့ထုတ်ပစ္စည်းတွေကိုရအောင်ရှင့်ထုတ်ပစ္စည်းတွေရတဲ့အတိုင်းအတိုင်းပြဿနာရမယ်ဆိုပြီးတော့ရှင်းပြခဲ့ပါတယ်ဒါပေမဲ့လဲရှာရမယ့်ပစ္စည်းတွေကလွယ်ကူနေပြီးတော့ဈေးကလည်းနည်းနေခဲ့ပါတယ် Glitcho ကလည်းသူတို့မှာအချိန်အများကြီးမကျန်တော့တာကြောင့်မလို့ဈေးများတဲ့ပစ္စည်းမရှိဘူးလားလို့မေးလိုက်တဲ့အခါမှာတော့ JB ကတော့ပစ္စည်းတခုကိုပြလိုက်ပါဗျာ ထိုရကောကာဒဆီဖြစ်ပြီးတော့ထိုကားရဲ့ဈေးကတော့ဒေါ်လာ၄00ပဲဖြစ်ပါတယ်။တင်မင်းထောင်ချောက်ဆိုတဲ့ကားပြိုင်တဲ့ဂိမ်းထဲမှာထိုကားကရှီနေခဲ့ပြီးတော့ယူဖို့မလွယ်ကူတာကြောင့်မလို့ဈေးများရနေ tion ရှင်းပြခဲ့ပါတယ်။ကားဂိမ်းဖြစ်တာကြောင့်မလို့ ref ကလည်း glitch ကိုယူကြည့်နေခဲ့က JP ကအနေများတဲ့ဆိုပြီးတော့တတိပေးခဲ့ပါတယ်။အဲနောက်မှာတော့ ref တို့ကလည်းတင်မင်းထောင်ချောက်ဂိမ်းထဲကိုဝင်သွားခဲ့ပြီးတော့ကားကိုရှားချပါတော့တယ်။ဒီနေရာမှာတော့ကားကို追သွားခဲ့ပြီးတော့တခြားဂိမ်းကစားတဲ့သူတွေကလည်းကားကိုလာယူကြပါဗျ။ ဒါပေမဲ့လေကားရဲ့ပိုင်ရှင်ဖြစ်တဲ့မစ္စရှန်ကရောက်ရှိလာပြီးတော့သူ့ရဲ့အဖွဲ့သားတွေနဲ့အတူဂိမ်းကစားတဲ့သူတွေကိုတတ်ပြစ်လိုက်ပါရတယ်။တကယ်တော့ရှန်ကသူ့ရဲ့ကားကိုလွယ်လွယ်နဲ့ဘသူမှမပေးခြင်းသာပဲဖြစ်ပါရတယ်။ Raf တို့ကလည်းကားကိုယူဖို့အတွက်အကြံထုတ်ခဲ့ကြပြီးတော့ Raf ကလည်း Shank တို့ရဲ့အဖွဲ့ကိုအယုံလွှဲထားလိုက်ပြီးတော့ Glitch ကကားကိုခိုးယူခဲ့ကာနောက်တော့တတ်ပြစ်ခဲ့ကြပါရတယ်။ Glitch ရဲ့နောက်ကိုလည်း Shank ကမနာတယ်လိုက်လာခဲ့ပြီးတော့တာဘိုလုံးနေခဲ့ပါရတယ်။ Glitch ရဲ့ကားမောင်းချဉ်မှုကြောင့်မလို့ Shank ကိုကြော်သားခဲ့ပြီးတော့ Shang ကလည်း glitch ကိုတော်တယ်ဆိုပြီးတော့ချိချူးနေခဲ့ပါဗျ။ဒီလိုနဲ့ပဲဆက်လက်ပြေးလာခဲ့ပြီးတော့ဂိမ်းလေးကနေထွက်လို့ရမယ်အလောက်မှာ glitch တော့ကလည်း Shang တို့ဟာကြောင်ပိတ်မှုကြောင့်မလို့ထွက်သွားလို့မရဖြစ်သွားခဲ့ပါဗျ။ Raf ကလည်းကားတက်ကနေထွက်သွားပြီးတော့ Shang ကိုအကြోချောင်းရှင်းပြပြီးတော့ one နေစားနေငိုပြလိုက်ပါဗျ။ Shang ကလည်းနားလည်သွားပြီးတော့ခုန်လုပေးလိုက်ပါတော့တယ်။ဒါပေမဲ့လည်း Shang ကသူ့ရဲ့ကားကိုမပေးဘဲနဲ့တခြားနည်းနဲ့ကူညီပြေးလိုက်တာပဲဖြစ်ပါတယ်။အဲ့ဒါကတော့ရေစရာဗီဒီယိုတစ်ခုကိုခြိုက်လိုက်ပြီးတော့ bus 2မှာတင်ပေးလိုက်တာပါ။ Raff ရဲ့ဗီဒီယိုကဒါနံပါတ်1ချိသွားမယ်ဆိုလို့ရှင်ပတ်စက်နေအများကြီးရအောင်ရှင်းပြပြီးတော့ Bass2 ရဲ့ပိုင်ရှင်ဖြစ်တဲ့သူမရဲ့တငယ်ချင်း Yesi ကိုတွားပြီးတော့ကုညီတောင်းလို့ရှင်ရင်ကုညီပေးလိုက်မယ်ဆိုပြီးတော့ Shan ကပြောလိုက်ပါတယ် Clash ကလည်းသူတို့ကိုကုညီပေးတာကြောင့်မလို့ Shan ကိုကျေးဇူးတင်လိုက်က Shan ကလည်းထောက်ခံသွားခဲ့ပါတယ်အဲဒီနောက်မှာတော့နောက်ရက်တစ်လုံးကလည်း Bass2 ကိုထွက်လာခဲလိုက်ကြပြီးတော့ Raff C ကို Ewe ကနေပြီးတော့มา Nutty Lee ကယောက်လာခဲပါတယ်နောက်ထပ်၈နိုင်နေလို့ရှင်အချိန်ကုန်တော့မှာကိုလာပြီးတရီပေးခဲ့တာပဲဖြစ်ပါတယ် ဖက်ချူတဲ့ကိုရောက်သွားတဲ့အခါမှာတော့ဗီဒီယိုများပြားကိုတွေးရပြီးတော့ Rafjet ဗီဒီယိုကနာမည်ကြီးနေခဲ့ပါတယ်။အဲဒီနောက်မှာတော့ Raf2 ဟာလည်း Yes ဆိုတဲ့သူကိုတွန်းချရပါတော့တယ်။တနည်းအား μα တော့ Yes နဲ့တွေ့တာပြီးတော့ Raf2 ကလည်းရှမ်းကလှုပ်လိုက်တာပါဆိုပြီးတော့အကူကြီးတောင်းလိုက်ပါတယ်။ Yes ကလည်း Rafjet ဗီဒီယိုကနာမည်ကြီးနေကြကြောင်းကိုလည်းလူတွေရဲ့ live တွေကိုကြားခဲ့ပြီးတော့ Raf2 ကလည်းပတ်စံအဖြစ်ကိုပြန်လဲရရှိနိုင်ကြောင်းကိုပြပြခဲ့ပါတယ်။ဒါပေမဲ့လည်း Rafjet ဗီဒီယိုကပတ်စံဝင်တာနေနေခဲ့ပါတယ်။ Raf ကလည်းပတ်စံနေပုံဝင်ဖို့အတွက်တခြားဗီဒီယိုတွေကိုထက်ပြီးဖန်တီးမဲ့ဆိုပြီးတော့ပြောလိုက်က Jess ကလည် yes, lifts, ears, like း letter love နာမည်ကြီးနေတဲ့ဗီဒီယိုတွေကိုပြန်ဖေးခဲ့ပါတယ်။ Raf ကလည်းနာမည်ကြီးနေတာတွေကိုအကုန် like လုပ်မယ်ဆိုပြီးတော့ပြျောပြလိုက်ပါတယ်။ Raf ရဲ့ဗီဒီယိုတွေကလည်း line ပေါ်မှာပြန့်နှံ့သွားခဲ့ပြီးတော့နာမည်ကြီးလာခဲ့ပါတယ်။ Raf ကလည်းဗီဒီယိုမျိုးစုံကိုဖန်တီးခဲ့ပြီးတော့လူတွေကလည်းအကြိုက်နှစ်သက်လာခဲ့ကြပါတော့တယ်။ Jess ကလည်း Raf တို့ဟာ like တွေလူနေသေးတာအကြောင်းမလို့ကြော်ညာတဲ့အခွင့်အရေးကို seize လို့ခါ Raf ရဲ့ဗီဒီယိုကိုကြည့်ဖို့အတွက်တခြားနေရာကိုကြော်ညာခိုင်းလိုက်ပါတယ်။ glitch ကလည်းက yes mm yes mm e ြ oh, ေ line, ာင in ်ညာနေတာကိုကြည့်ပြီးတော့အားချသွားကာ yes ကိုကြောင်ညာချင်နေဆိုပြီးတောင်းဆိုရအောင်လို့ yes ကလည်းကြောင်ညာပြန်ပြလိုက်ပါတယ် raf ကတော့ glitch နဲ့အတူလိုက်ခြင်းပေးမယ် yes က raf ကအ திக က်ဇက်ကောင်ဖြစ်နေရကြောင်းမို့လို့ဒီနေရာမှာနေရမဲ့အကြောင်းပြောတာ glitch နဲ့ဆက်တွေ့ဖို့အတွက်လည်း application တစ်ခုကိုလှုပ်ပေးလိုက်ပါတယ် raf ကလည်း glitch တွားမဲ့ကြောင်ညာဖို့နေရကိုရွေးပေးလိုက်ပြီးတော့မိသားစုတွေတငယ်ချင်းတွေရှိတဲ့ Disney Land ကိုပို့ပေးလိုက်ပါတယ် glitch ကလည်း Disney website ကိုရောက်ရှိသွားခဲ့ပါတော့တယ် glitch ကသူ့ရဲ့ကြောင်ညာကို Disney မှာဆက်လက်ပြီးတော့ကြောင်ညာခဲ့ပါတော့တယ် ဒါပေမဲ့လည်းအဆောင်အင်းတွေတွေးသွားပြီးတော့လိုက်ဖမ်းနေကြကြမှလို့ထပ်ပြေးသွားခဲ့ရပြီးတော့ဒီနေ့မှဝင်ပေါင်းခဲ့ပါဗျာတူနီယာကတော့ Disney ရဲ့မင်းသမီးတွေအကုန်လုံးရှိတဲ့နေရာပဲဖြစ်ပါတယ်အလုံကလည်းကြောက်လန့်သွားခဲ့ပြီးတော့ glitch ကလည်းသူဟာလည်းမင်းသမီးတွေဘာဖြစ်တယ်ဆိုပြီးတော့ရှင်းပြလိုက်ပါတယ်မင်းသမီးအလုံကလည်း glitch ရဲ့ဝယ်စားပုံတွေကိုသဘောကျသွားကြတဲ့အကြောင်းမို့လို့ glitch လို့မျိုးဝယ်ဆင်ခဲ့ကြပါတယ်မင်းသမီးတွေကလည်း glitch ရဲ့အိမ်မက်ကပါလဲဆိုပြီးတော့ mê လိုက်တဲ့အခါမှာတော့ glitch ကလည်းသူ့ရဲ့အိမ်မက်တွေအကြောင်းကိုရှင်းပြပြလိုက်ပါတယ် အပြင်မှာလေကလစ်ရှယ်တချင်းဆုံမှုကတော်တော်ဆိုးသွားနေခဲ့ပြီးတော့မင်းသမီးအားလုံးကလည်းကြောင်သွားခဲ့ပါဗျ။မင်းသမီးတွေကလည်းအိမ်မက်ကို샤ဖွေခြင်းလို့ရှိရင်ရေထဲကိုជីဖို့အတွက်မှာကြိုက်ခဲ့ပြီးတော့တခြားမင်းသမီးတွေကလည်းသူတို့ဟာလေအိမ်မက်ကို샤ဖွေဖို့အတွက်ရေထဲမှာជីခဲ့ရတဲ့ဆိုတာကိုရှင်းပြခဲ့ပါဗျ။ Raf ကလည်းဗီဒီယိုတစ်ခုရဖို့အတွက်ပြားတောင်ကိုက်ခန့်နေရခဲ့ပါဗျ။အဲဒီအချိန်မှာပဲอีวีကနေပြီးတော့မှနောက်ထပ်နိုင်ွယ်နေလို့ရှိရင်အချိန်ကုန်တော့မယ်ဆိုတာကိုလာပြောခဲ့ပါဗျ။ Raf ကလည်းအချိန်မရတော့တာကြောင့်မို့လို့ဗီဒီယိုကြည့်သူတွေကိုအသေးစိတ်샤ဖွေနေရပါတော့တယ်။ Rap ကလည်း comment ရတဲ့နေရ well, ာဘို့သူမသိဘဲရောက်ရှိသွားခဲ့ပြီတော့ comment နေတဲ့မှာသူ့ကိုဘလောင်မုံတဲ့အချိန်နေရကို Raf ကလည်းတွေ့မြင်သွားခဲ့ရပါတယ် Yes ကလည်းရောက်ရှိလာပြီတော့အစိမ့်တက်မကြဖို့အားပေးက Raf ရဲ့ပိုက်ဆံတွေကဒေါ်လာ300ကျော်နေကြောင်းလာပြောခဲ့က Raf ကလည်းဝန်တာသွားခဲ့ပါတယ်အရင်နောက်မှာတော့ Raf ကလည်း event ကိုလန့်ခေါ်လိုက်ပြီတော့ event C ကိုထွက်သွားခဲ့ပါတော့တယ် Glitch ကတော့ရေတဲ့ကိုချိန်နေပြီတော့သူ့ရဲ့ aim ကိုဖြာဖွင့်နေခဲ့ပါတယ်အဲ့ဒီချိန်ရ ap ကဖုံးခေါ်ခဲ့ပြီတော့ Glitch ကိုပတ်စံပြည့်ပြဖြစ်ကြောင်းရှင်းပြခါ နောက်ထပ်9မိနစ်နေလို့ရှိရင်သူတို့လာတွေ့ဖို့တော့ပြောလိုက်ပါတယ်။ Raf ကတော့လက်ကင်ကြတော့မှာကြောက်မလို့ပြောနေပြီမြဲ glitch ကတော့မပြောခဲပါဘူး။အမှန်ကဲတော့ glitch ကသူ့ရဲ့ကာပြိုင်နေတဲ့ဂိမ်းမှာမပြောဘဲနဲ့ Shang ရှိရယ်တေမင်းထောင်ချောက်ဆိုရယ်ဂိမ်းမှာပြောနေတာပဲဖြစ်ပါတယ်။ glitch ကလည်းတေမင်းထောင်ချောက်ဂိမ်းနဲ့ကိုတွားပြီးတော့ပြောနေခဲပါတော့တယ်။တစ်ဖက်မှာတော့ Raf က glitch ကိုဆောင်ရင်းနေ JP နဲ့တွေ့တော့ကပတ်စံပြစ်သွားပြီလို့ပြောပါ glitch ကိုဖုံးခေါ်လိုက်ပါတယ်။ဒါပေမဲ့အတန်ပိတ်နေတာကြောက်မလို့ Raf ပြောတာတွေကို glitch ကသတိမထားပြီပဲနေ။ Shang ကိုသူ့ရဲ့ aimmate <ye> တွေကိုပြပြနေပြီးတော့ သူရဲ့ဂိမ်းကိုပြန်မသွားချင်တဲ့အကြောင်းကိုပြောနေတာကို raf ကလည်းကြားသွားခဲ့ပါတော့တယ်။ raf ကလည်းစိတ်မကောင်းဖြစ်သွားခဲ့ကရှန့်ကြောင့်မလို့သူ့ကိုထားသွားခဲ့တာပါဆိုပြီးတော့ထင်သွားခဲ့ပါဗျ။ raf ကလည်းတိမ်မင်းထောင်ချောက်ဂိမ်းကို glitch မုံးသွားအောင်လုပ်ဖွတ်ရဲဂိမ်းထဲမှာ virus ကိုထည့်ဖို့လို့အချိန်ရသွားက jp ကိုအခုညှိတောင်းလိုက်ပါဗျ။ jp ကလည်း virus ရောင်းတဲ့သူစီကို rap ကိုခေါ်တောင်းပီခဲ့ပါဗျ။ raf ကလည်း virus ရောင်းတဲ့သူကိုဂိမ်းကိုတစ်ပဲတစ်သွားစီမယ်။အနေမရှိတဲ့ virus ကိုတောင်းလိုက်ပါဗျ။ RH ရောင်းတဲ့သူကလည်း ref ကိုအာတာဆိုရဲ virus ကောင်းနဲ့မိတ်ဆက်ပေးလိုက်တာက gain နဲ့ကိုအာတာကိုပို့ပေးလိုက်တယ်နေ virus က gain နဲ့မှာရှိတဲ့အာနာချက်တွေကို copy ကူးပြီးတော့ gain တစ်ခုလုံးကိုဖျက်လိုက်မယ်ဆိုပြီးတော့ပြောခဲ့ပါဗျ ref ကလည်း data owner လို့အန်တီမရှိလောက်ပါဘူးနော်ဆိုပြီးတော့ပြန်မေးခဲ့တဲ့အခါမှာတော့ sanction ကလည်းစိတ်တူသွားတာကြောင့်မလို့ ref တို့ကလည်းထွက်လာခဲ့လိုက်ရပါတယ် glitch show ရဲ့ဘက်မှာတော့ gain ကစတင်တော့မှဖြစ်တာကြောင့်မလို့ပြင်ဆင်နေခဲ့ရပါတယ် virus ကလည်း gain တွေကိုရောက်ရှိနေခဲ့ပြီးတော့အာနာချက်တွေကိုလိုင်လိုင်ရှာဖွေနေပါတော့တယ် ရှမ်းနေင်းထဲမှာ glitcher anetech ကိုတွေ့သွားတာကြောင့်မလို့ copy ကူးလိုက်ပြီးတော့ game တစ်ခုလုံးကို glitcher အော်လုံးလိုက်ပါတယ် game တစ်ခုလုံးကလည်း glitch တွေထားလာခဲ့ပြီးတော့စကန့်30တင်း game က auto reboot ပြန်လုံးမှာဖြစ်ပြီးတော့ game နဲ့မတက်ဆိုင်တဲ့ coat တွေဇက်ကောင်တွေကိုဖြတ်ပြင်းมาပဲဖြစ်တာကြောင့်မလို့ ref ကလည်း glitch ကိုကယ်ဖို့လဲအထက်ကိုဝင်သွားခဲ့ရပါတော့တယ်ရှမ်းကလည်း glitch ရဲ့ coat က game ထဲမှာမပါတာကြောင့်မလို့အပြင်ကိုထုတ်ပွေးဖို့တွေ့လှောက်ဆောင်နေခဲ့ပြီးတော့နောက်တစ်နေရာမှာတော့ glitcher ကကာကမတော်တဆမှုဖြစ်သွားခဲ့ပါတယ် ref ကလည်း glitch ကိုအချိန်မီကယ်ထုတ်ပေးနိုင်မှာတော့တယ် Raff ကလည် left left း Glitch ကိုအချိန်မီကယ်ထုတ်ပေးလိုက်နိုင်ပါတယ်။ Glitch ကလည်းသူ့ကြောင့်ဒီလိုဖြစ်ရတာပါဆိုပြီးတော့ Raff ကိုတောင်းပန်နေပေးမယ်။ Raff ကလည်းအမှန်တိုင်ဝန်ခံလိုက်ပါတော့တယ်။ Glitch ကလည်း Gainage ကို Virent ထည့်တာဟာ Raff ဆိုတာကိုသိသွားတာကြောင့်မို့လို့စိတ်ဆိုးသွားခဲ့တာသူပေးထားတဲ့လေဆွဲလေးကိုလွှတ်ပြစ်လိုက်ပြီးတော့ထွက်သွားပါတော့တယ်။ Gainage ကနေ Virus ကလည်းထွက်လာခဲ့ပြီးတော့အပြင်မှာရှိတဲ့အားနည်းချက်ကြောင့်မို့လို့ Raff ကို copy ကူးလိုက်ပြီးတော့ Virus ကိုစတင်ဖြန့်မှားတော့တယ်။ Rap ကလည်းက si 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 ြာသ si ွားတဲ့ဆွဲပြားလေးကို like up ခဲ့ပေးမိဆွဲပြားလေးကတချမ်းစီဖြစ်နေခဲ့ပြီပဲဖြစ်ပါတယ် Glitch ကလည်း Virus ညီနဲ့တွေ့သွားပြီးတော့ထွက်ပြေးနေခဲ့ရပါတော့တယ် Internet အကူလုံးကလည်း Rap ရဲ့ Virus တွေနဲ့ပြည့်နေသွားခဲ့ပါတယ် Virus တွေကလည်း Glitch စီကိုလိုက်လာခဲ့ကြပြီးတော့ Glitch ကလည်း Mr. NoMo စီကိုထွက်ပြေးလိုက်ခဲ့ပါတယ် Glitch တို့စီကို Rap စ်ကရောက်ရှိလာခဲ့ပြီးတော့ Virus တွေကိုဘလို့ရှင်းရမလဲဆိုတာကို Mr. NoMo စီကိုမေးလိုက်ပါတယ် Mr. NoMo ကလည်း Virus ရှင်းလင်းရေးစီကို Virus တွေအကုန်လုံးကိုခေါ်သွားပေးရမယ်ဆိုပြီးတော့ ပြပြခဲ့ပါရယ် glitchdog ကလည်း yesy အကူညီနဲ့ virus ကြီးကိုအမြတ်ခေါ်သွားလိုက်ပါတော့တယ်ဒီလိုနဲ့ပဲ virus shinleyy ကြီးကိုရောက်တော့မဲ့ခါနီးမှာပဲ virus ကြီးကတိုက်ခိုက်လိုက်တာကြောင့်မို့လို့လွင့်ထသွားခဲ့ပါတော့တယ် virus ကြီးအားလုံးကလည်းတစုတစည်းနဲ့ပေါင်းသွားခဲ့ကြပြီးတော့ red ရဲ့ပုံစံတိုင်းဖြစ်သွားခဲ့ပါဗ raft ကလည်း virus ကိုပြန်လဲတိုက်ခိုက်ပြီးတော့ glitchdog ကိုပြန်ခိုင်းလိုက်ပါတယ်အစအဦးကပျို့ချနေကြကြကြောင့်မို့လို့ glitch ကလည်း virus ရဲ့လက်ထဲကိုပတ်သွားခဲ့ပါဗ raft ကလည်း glitch ကိုကယ်ဆယ်ပေးလိုက်ပြီးတော့ raf ကတော့ 바이럿ရဲ့လက်ထဲမှာဖမ်းမိသွားခဲ့ပါတော့တယ်။글리치ကလည်း바이럿ကိုတိုက်ခဲလိုက်ပြီးတော့ raf ကလည်း베ရောမတငယ်ချင်းတွေကို၆ောင်အောင်မှားနေကြတဲ့ကြောင့်လွတ်ပေးတဲ့ကြောင့်ပြော့က나쳐လိုက်ပါရဲ့။바이럿က raf စီကနေလာတာဖြစ်တာကြောင့်မလို့ rafic 아네잭ကပြောက်괴သွားပြီးတော့ virus ကလည်းပြောက်괴သွားခဲ့ပါတော့တယ်။ virus စီအလုံးကပြောက်괴သွားတဲ့ကြောင့်မလို့ raf ကလည်းအကူပြောက်ကြသွားပြီးတော့ jp က게보လုခဲ့ပေးမယ်လေ계루မရခဲ့ပါဘူး။အဲ့ဒါကြောင့်မလို့အောက်မှာရှိတဲ့မင်းသမီးတွေအလုံးကလည်းတို့ရဲ့အသိုင်းအဝိုင်းကိုတုံးလိုက်ပြီးတော့ raf ကိုကယ်တင်ပေးလိုက်ပါရဲ့။ raf ကလည်းတတိယလာပြီးတော့မင်းသမီးတွေက glitch ရဲ့ငွေချင်းတွေဖြစ်မှန်းသိလိုက်ရပါတော့တယ်။အဲဒီနောက်မှာတော့ internet ကလည်းပြန်လည်ကောင်းမွန်သွားခဲ့ပြီးတော့ raf နဲ့ glitch ကလည်းစကားပြောနေခဲ့ပြီးတော့ glitch ရဲ့ code ကို game ထဲမှာထည့်ပေးထားတဲ့အကြောင်းကို chat ကလည်းပြောခဲ့ပါဗါး။ glitch ကလည်းဒိတ်မေး၆၆ဂိမ်းတွေမှပဲနေတော့မှာဖြစ်ပါတယ်။ raf ကလည်းဆွေရွားလေးကိုတစ်ချက်စီယူခဲ့လိုက်ကြပြီးတော့ glitch ကိုနှုတ်ဆက်ကထွက်ခွာလာခဲ့လိုက်ပါတယ်။ အလံပိတုံတို့ရဲနောက်မှာတော့ပုံမှန်ပြပြဖြစ်သွားခဲ့ပြီးတော့လက်ကန်ကလည်းပြန်ရတာကြောင့်မို့လို့ဂိမ်းကလည်းအဆင်ပြေသွားခဲ့ပါဗက်ဖ်နဲ့ဂလစ်ကလည်းအပတ်တိုင်းစကားပြောခဲ့ကြပြီးတော့ရက်ဖ်ကလည်းအားရင်လာလဲခဲ့မယ်ဆိုပြီးတော့ပြောလိုက်ရရင်လည်းဇလန်လေးကပြောချင်စရာနဲ့ပြုံသွားခဲ့ပါတယ်အခုတစ္ဆပ်ပြတော့တဲ့ဇလန်လေးကိုကြိုက်နေတဲ့သက်ဆိုလို့ချင်းတော့ like လုတ်ခဲ့ဖို့တောင်းဆိုလိုက်ပါဗါနောက်ထပ်ဗီဒီယိုအသေးနဲ့တီးရဖို့ကတော့ supply လိဖို့တောင်းဆိုလိုက်ရရင်လည်းကောင်းတဲ့နေ့လေးတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်